Minglava, Tara the Miro, Dini Tichega, Onisao, Samina Nazen Nimashire, Unit 8, Advertisements, the pros and cons, the unit go at the Biba me. Advertisements, Jonyamia. Advertisements, Jonyamia. Pros, Gaunjomia, cons, Sojomia. Jonyamia, Zero, Jonyari, Duri. လွယ်တကူနေ့စဉ်တွေ့ဘူးပါတယ်ဘယ်နေရာတွေမှာတွေ့ကြလဲလမ်းသွားလမ်းလာမြင်သာတဲ့နေရာတွေမှာ billboard ကြီးတွေနဲ့ဒီလိုမျိုးပစ္စည်းကြော်ညာထားတာတွေတို့တွေတွေ့ဘူးတယ်အဲ့ခါကျတော့ခုနက cons လို့ပြောတဲ့ဟာအနေနဲ့ပြောမယ်ဆိုရင်ဒီလိုမျိုးပစ္စည်းဘယ်နေရာမှာရနိုင်တယ်ဒီလိုအရသာရှိတဲ့အစားအစာတွေတို့တွေဝယ်စားနိုင်တယ်ဘယ်နားမှာရနိုင်တယ်ဆိုတဲ့ဥစ္စာကိုသိရတယ်နော်ဒါပေမဲ့တကယ်တော့မဝယ်နိုင်ဘူးဆိုတဲ့အနေအထားမျိုးရှိပြန်ရင်လေဟိုစိတ်ထဲမှာဒီပစ္စည်းကိုမသုံးနိုင်တဲ့အတွက်စိတ်ကတိကောက်ဖြစ်မယ်ဆိုရင်တော့ဒါဟာစိုးကျိုးတစ်ခုလို့လည်းပြောချင်ရင်ပြောလို့ရတယ်နော်နောက်တစ်ခုကကြတော့ဒီ TV မှာလည်းကြော်ညာတွေတွေ့တဲ့အခါမှာတခါလေကြတော့ဒီဇလန်းတွေကြားထဲမှာမကြာခဏပါလာတယ်ဆိုရင်ဇလန်းကြည့်ရတာနှောက်ယှက်ဖြစ်စေတဲ့အခါမျိုးမှာဒါဟာ cons လို့လည်းပြောလို့ရတာเนาะနောက်ထပ်ဘယ်လိုနေရာတွေလဲဒီလိုမျိုး public area တွေမှာအလွယ်တကူလူတွေကဒီလိုပစ္စည်းเนาะရနိုင်တယ်ဆိုတဲ့ဥစ္စာကိုကြော်ညာထားတယ်နောက်ဒီလိုမျိုးနောက်ထပ် public area ဖြစ်တဲ့ဒီလိုမျိုး city mart တွေမှာလည်းเนาะဒီမှာပစ္စည်းလေးကိုဘယ်လိုမျိုးအကြီးသွေးရှိတဲ့ဥစ္စာတွေရှိတယ်ဆိုတာကိုကြော်ညာထားတာတွေလည်းရှိတယ်နော်တို့တွေစာပိုက်ကြီးကိုမဖတ်ခင်မှာ pre-reading tasks မိကွန်းတစ်ပုဒ်နှစ်ပုဒ်သုံးပုဒ်နော်အရင်ဆုံးဖြည့်ကြည့်ကြမယ်ပထမမိကွန်းက if we want our products to be well known products ထုတ်ကုန်များငါတို့ရဲ့ထုတ်ကုန်ပစ္စည်းများနော်အင်ဂျီထုတ်လုပ်ရောင်းချတယ်အစားအစာတွေထုတ်လုပ်ရောင်းချတယ်အဲ့ဒီထုတ်လုပ်ရောင်းချထားတဲ့ပစ္စည်းတွေကို to be well known လူသိများဖို့ရန် what should we do ငါတို့ဘာလုပ်ရမလဲပစ္စည်းတစ်ခုထုတ်လုပ်တယ်ကိုယ့်အိမ်မှာပဲကိုဘဲမှာသွားမရောင်းဘူးဆိုလို့ရှိရင်ဘသူကသိပြီးတော့လာဝယ်မှာလဲလာမဝယ်ဘူးเนาะဈေးကိုသွားရောင်းရတယ်ဒါဆိုရင်လည်းဒီဈေးကိုလူလာဝယ်တဲ့သူကပဲတွေ့ပြီးတော့ဝယ်တာဒီဈေးကိုမရောက်လာတဲ့သူကဒီပစ္စည်းဒီနားမှာရောင်းတယ်လို့မသိဘူးအဲ့ခါကျတော့လူအများ to be well known တွင်တွင်ကျဲကျဲပြန့်ပြန့်သိဖို့ဆိုရင် what should we do တို့တွေဘာလုပ်ရမလဲဖြည့်ကြည့်ပါဖြည့်လေးတိုက်ကြည့်အောင် we should advertise them ဆိုတာ our products အတွက်နံစားသုံးထားငါတို့ပစ္စည်းတွေကိုဘာလုပ်ရမလဲ should advertise ကြော်ညာသင့်တယ်เนาะကြော်ညာမှာတို့ပစ္စည်းတွေကိုလူသိများမယ်ကြဲကြဲပြန့်ပြန့်လူတွေသိပြီးတော့ရောင်းအားကောင်းလာမယ်နောက်ဒုတိယမေးခွန်းက what can we see advertisements ငါတို့တွေကြော်ညာတွေကိုဘယ်မှာတွေ့နိုင်လဲခုနကနမူနာပြောသွားတယ် public area ဖြစ်တဲ့နေရာတွေမှာ billboard ကြီးတွေနဲ့နောက် supermarket မှာလည်းကြော်ညာကြတယ်ဖြည့်ကြည့်ပါတားတို့သမီးတို့ဖြည့်လေးတိုက်ကြည့်အောင် we can see advertisements on TV in newspapers or magazines เนาะဒီလိုမျိုးလဲတို့ဒီနေရာတွေမှာအမြဲလိုတွေ့နေရတယ် TV မှာနေတိုင်းတွေ့ရတယ် newspapers ထဲမှာလည်းကြော်ညာရှိတယ် magazines တွေထဲမှာလည်းကြော်ညာရှိတယ်ခုနကတည်းကပုံနေနမူနာပြသလိုအများပြည်သူသွားလာရနေရာတွေ public area တွေမှာ billboard ကြီးတွေနဲ့ကြော်ညာတာနောက် city mart လိုမျိုးနေရာတွေမှာကြော်ညာတာတွေလည်းဒီမှာဖြေလို့ရတယ်တခြားနေရာတွေလည်းရှိသေးတယ်ဒါကနမူနာအဖြေဖြစ်တယ်နောက်ထပ် number 3 look at the following advertisements နောက်မှာဒီချက်ကြော်ညာလေး5ခုပြန်အဲ့ဒီ5ခုတွေကသားတို့သမီးတို့က which one you like best မင်းအကြိုက်ဆုံးပဲဟာလေ which the least ဘယ်ဟာကိုမကြိုက်ဆုံးလဲဘာကြောင့်ကြိုက်တာလဲ why reason ပေးရမယ်ဘာကြောင့်မကြိုက်ဘူးလဲ reason ပေးရမယ်เนาะအဲ့တော့ဒီမှာဒီလိုမျိုး table လေးတစ်ခုသားတို့သမီးတို့ဒါလေးဆွဲရမယ် columns 4ခုရှိမယ် rows 2ခုရှိမယ်เนาะ
ဒီမှာတော့အဖြေမရေးထားသေးဘူးတို့ကြော်ညာလေးတွေကိုကြည့်အောင်မယ်ကြည့်ပြီးတဲ့အခါကျတော့မှပေကြော်ညာကိုကြိုက်ဆုံးလဲကြော်ညာကိုကြိုက်တာကြော်ညာကိုကြိုက်တာစဉ်းစားရမှာနော်ကြော်ညာတဲ့ပစ္စည်းကိုကြိုက်တာမဟုတ်ဘူးကြော်ညာကတို့ကဘာပြောလဲဘာပေးနိုင်လဲဒီကြော်ညာကိုကြည့်ခြင်းအဖြစ်တို့ကဘာသတင်းအချက်လဲရတယ်ဘာသိလိုက်လဲသိလိုက်တယ်ဆိုရင်ဒါဒီကြော်ညာကကောင်းတယ်ပေါ့တစ်ခါလေးမှာကြော်ညာကဟိုလှလှပပလဲရိုက်ကူးထားတယ်နောက်ပြီးတော့ဘာဖြစ်လဲပေးခြင်းတဲ့သတင်းအချက်လက်ကိုလည်းထင်ထင်ရှားရှားလူသိအောင်ပြောတယ် story သိအောင်ပြောတယ်ဆိုလို့ရှိရင်ဒီကြော်ညာဟာကောင်းတယ်ပေါ့နော်တခါလေကျတော့ကြော်ညာကဘာသတင်းအချက်လက်မှမပေးဘူးဘာပြောနေမှန်းမသိဘူးဆိုလို့ရှိရင်ဒါဘာသတင်းအချက်လက်မှမပေးဘူးဆိုရင်မကောင်းဘူးဒီလိုမျိုးမကြိုက်ဘူးဒီလိုပြောလို့လည်းရတယ်နော်အဲ့တော့ဒီဇာတ်လေးကုဆွဲပြီးပြီဆိုရင်ဒီမှာဒီကြော်ညာလေးကြည့်အောင်ကြော်ညာတစ်ခုပါကွန်ပျူတာကြော်ညာတယ်နောက်ထပ်ကြော်ညာတစ်ခုပါဟမ်ဘာဂါကြော်ညာထားတယ်ဒီမှာ energy drink တစ်ခုကြော်ညာတာရှိမယ်မှတ်ထားမယ်နော်ဒါတို့သမီးတို့၃ခုရှိသွားပြီနောက်ထပ်2ခုဆက်ကြည့်မယ် hello ဆိုတဲ့ဒီဇိတ်နဲ့ကွန်ပျူတာ sorry ဖုန်း handset ရဲ့နောက်တစ်ခုဒီမှာ water bottle နော်တောက်ရည်တန် pure water ကြော်ညာထားတယ်အဲ့တော့ဒီမှာပစ္စည်း5ခု computer burger energy drinks ဖုန်း water bottle နော်ဒီပစ္စည်း5ခုကြော်ညာကြည့်ပြီးတဲ့အချိန်မှာဘယ်ကြော်ညာကိုအကြိုက်ဆုံးလဲပစ္စည်းကိုမဟုတ်ဘူးเนาะဒါတို့သမီးတို့ကြော်ညာကဘာပေးတာတော့ဆိုတဲ့ဥစ္စာတွေကိုဘာကြောင့်ကြိုက်တာလဲအဲ့ဒါလေးဖြေကြည့်အောင် reason ပေးတဲ့အခါမှာတကယ်လို့မြန်မာလိုပဲရေးမယ်ဆိုရင်လည်းမြန်မာလိုလေးပဲရေးကြည့်လိုက်ပေါ့เนาะဘာကြောင့်ကြိုက်တာလဲကြိုက်တဲ့အကြောင်းပြချက်ရှိရမယ်ဘာကြောင့်မကြိုက်ဘူးလဲမကြိုက်တဲ့အကြောင်းပြချက်ရှိရဒီချက်ကတော့နမူနာဒီလိုလေးဖြေပေးပါတယ် advertisement you like best မင်းအကြိုက်ဆုံးကြော်ညာလို့ဆိုတာတော့ဒီချက်က water bottle ကြော်ညာကိုကြိုက်ပါတယ် because ဘာကြောင့်လဲ it is informative သတင်းအချက်လက်ပေးတော့ကြောင့်เนาะအဲ့တော့ तू ကဒီကြော်ညာမှာရေးထားတဲ့ဥစ္စာလေးကိုကြည့်လိုက်တဲ့အချိန်မှာဒါဟာဘာဖြစ်လဲ pure တန့်စင်သောရေဖြစ်တယ်ပြီးရင် happy body လို့ပြောထားတဲ့အတွက် happy ဆိုတာ healthy ဖြစ်မှာ happy ဖြစ်တာဒီအတွက်ကြောင့်မလို့ငါတို့တို့တွေဘာသိလို့ရတော့ we can know it is pure enough ဒီရေဟာလုံလောက်အောင်တန့်စင်တယ် to have a healthy body ကျန်းမာတဲ့ခန္ဓာကိုယ်တစ်ခုရှိဖို့ရရှိနိုင်ဖို့အတွက်ဒီရေဟာတန့်စင်တယ်ဆိုတာကိုသိနိုင်တဲ့အတွက်ကြောင့်ဒီကြော်ညာတွေက water bottle ကြော်ညာကိုအကြိုက်ဆုံးပဲလို့ဒီချက်ကနမူနာဖြေပေးတာပါတာတို့သမီးတို့ကြိုက်တာဖြေလို့ရတယ်နောက်ထပ် burger ကိုတော့ဒီချက်ကတိတ်မကြိုက်ဘူးမကြိုက်ဆုံးလို့ရေးတယ်ဘာဖြစ်လို့လဲဆိုလို့ရှိရင် burger ကိုဘာမှမပြောထားဘူးပေါ့နော် because it doesn't say anything about that food အဲ့ဒီစားစရာလေးနဲ့ပတ်သက်လို့ဘာမှမပြောထားဘူးဟောဆိုလိုတာဒီ burger ကိုဘာသားတွေနဲ့လုပ်ထားတယ်မကြက်သားလားအမဲသားလားနော်စသည်ဖြင့်ဒီလိုမျိုးစုံလင်တဲ့သတင်းအချက်လည်းမပေးထားဘူးဖြစ်တဲ့အတွက်အဲ့ဒီနမူနာကြော်ညာ၅ခုကိုကြည့်ခြင်းအပြင်တော့အဲ့ဒီကြော်ညာတွေကဘာကကြော်ညာတစ်ခုကိုတော့သတင်းအချက်လက်လုံလောက်အောင်မပေးထားဘူးဘာမှမပေးထားတဲ့အတွက်ဒီချက်ကမကြိုက်ဆုံးပဲလို့ယူထားတာဒါတို့သမီးတို့ကြိုက်တယ်လို့ဖြေလို့ရတယ်ဒါပေမဲ့ reason စဉ်းစားတဲ့အခါမှာ hamburger ကြိုက်လို့ hamburger ကိုကြော်ညာကိုကြိုက်တယ်ဒီလိုမဟုတ်ဘူးတို့ကကြော်ညာကဘာသတင်းအချက်လက်ပေးတယ်လဲဆိုတဲ့ဥစ္စာကိုကြည့်တာဖြစ်တဲ့အတွက်ပစ္စည်းပေါ်ကြိုက်တာမဟုတ်ပါဘူးเนาะအဲ့ဒါတို့သမီးတို့အဖြေစဉ်းစားတဲ့အခါမှာဒါလေးကိုသတိထားဖို့လိုတယ်ဒါကတော့ပုံနဲ့ကြော်ညာတာပြီးသွားတဲ့အချိန်မှာနောက်ထပ်ဒီလိုမျိုးစာလုံးတွေနဲ့ကြော်ညာတာတွေလည်းတို့တွေ magazines တွေမှာ newspaper တွေမှာတွေ့ဘူးတယ်အဲ့တော့နောက်ထပ်ကြော်ညာတစ်မျိုးက in words ပေါ့နော်စာလုံးနဲ့ကြော်ညာတာခုနကရှေ့ကနေတို့ကြည့်ခဲ့တာပါတော့ပုံတွေနဲ့ကြော်ညာတာအဲ့ကတော့ပုံကိုအဓိကအသားပေးပြီးတော့စာကနည်းနည်းပဲရေးတယ်ဒီလိုမျိုး in words စာလုံးနဲ့ကြော်ညာတဲ့အခါမှာတော့စာလုံးတွေအပြည့်အစုံရေးတယ် read the following advertisement အောက်ပါကြော်ညာကိုဖတ်ပါ The Hungry Hippo Come to our restaurant The Hungry Hippo Hungry Hippo စားလောင်နေသောရေမြင့်လို့အမည်ပေးထားတဲ့တို့ရဲ့စားတောက်ဆိုင်ကိုကြွလှမ်းခဲ့ပါ We offer you တို့ဆိုင်ကနေစားသုံးသူတွေကိုရောင်းချပါတယ် The most delicious meals in town ဒီမြို့မှာ the most delicious
Ayaza, she's on Sasari, young Chare. Come along with one. Miss with the young ado. Tomaho, 24 friends. Miss with Nasali young ado. John we have tables for one. Miss with him a palo, made out here. Saturn to the outer lame, so in it, the outside the subway. Lile shire, Niao Lalu, Niao Sazabuele shire, 24 friends, Colare, Dredja, 25 Lu, no, Luna Sangaya Sanes, where one jejile, shire. Daga, hungry hippoma, through Yonchare, Sasaye, Yada Shida, through ma, Subway, King Jenny Blue shire, Sure, Osalibu, the day Telepita shire. Today, Aro, Dina Mado, D. Ayada, she's on Sasa, Suraye. Now the good Dilomio, the boy wine, and Gary, the boy wine, Gide, Yana, Sura, Osari, ha. To Jonare, etc. AQFX, the crew. Now, Dilomio, the boy wine, the Yausa, Neausa, and Sangayausa, she is Surari, ha. The Geshima, she Lupura, Pede, Jandago, AQFX, the Luchagadima, Nache, Magin Bidore, no smiling faces, leave Nakubia Dore. Now, we have the cheapest meals. Cheapest, they choose sasari. And the best drinks. A council tausiari. A chuiri, a choyamakari, dari a konoha, a council mepide. Yauchare sasa hale, yada shire, davime, papido, see chure. Now, Tabasabiole, our sticks atacha jimiabi, are bigger than the tables. So, where winded it down, Gide. Aros, boy winded on G at that Suragaro a holam hola sensajibo, no? Dilomio dine, pies on a sango, enjoy yourself, think ora, lie out, Saturn leva, visit us to Nodo Tango, lie out, John Lambiro, Sadoma, bring your family and friends. Vidazimiane, makes it bound the miagule, call la keba. Hobi Gunakalu, hold it, hold it, Sajimesui, Z choose zone Sasa Suraro, Tapin Nina body scientist, CGS and Shinane, Dredja, the cheapest me, Z choose zones or Osaha to get chet let Kulo, Dima, smiling face Libiahame. Now, the best drinks. Accounts of Dausiari, Chuiri, Sure Osale, Da, Honina bo. Darom Honaimabu. So where wine had Gide at that Gide Suraro, Besaima, Yanamam Hobu, Davimelo, through Saima, Atarigu, Popolo Tebino, Hin Chesiari Rema, no Pare, Umajio Solution, Atari Miaji Pare, no Aikama, Atarunga Piti, Lady Mahovene, Gide Sure Osaguda, Duga, Biotin Apide, Davimes, of where wine had Gide Suraro, the game of Gina moved to the Retago, AQFX. The get a chet a kuma ho hulo, Dima. Makili Biadore, Daga, the Megon Tide Akama, people don't matter, no smiling faces, Ligu, cross out Lotara, the coup. How many AQFX, the get a chet lemia about the restaurant? The South outside Nepatalu, the get a chet let how many Benichet, no, how many Sura, a year directed only 1, 2, 3, 4 PBR today are given in the above advertisement. Ataba Jonyama. South outside a jar, the get celebrant cubidan. Pido, what are they to do a party? Opoma Chebalale, 4 smiling faces, clearly, marking Biatagere. That's why how many near Mabapiamro? 4 Tibago Sabi Guluyare, 4 AQFX about the restaurant are given. Being any D, man, it's a de party less around Yemesero, they are the most delicious meats in town. Tables for 1, for 2, for 25. Now the cheapest meals and the best drinks. No, Daga, delay, legit. No, the most delicious meals in town. Tables for 1, for 2, for 25. So the cheapest meals, the best drinks. No, Eraga for AQFX today. Now the Bojibame. Which ones are used? To make you think. That this advertisement is the most suitable one for customers. Customers, the most suitable one. Suitable is a thin these I have thought something in the up today. Look, the John Yarema, basic alone.
အစားအသောက်ရဲ့အာဟာရsorry အရသာကိုနှစ်သက်တယ်အရသာဦးစားပေးပြီးစားခြင်းတဲ့သူဆိုရင်ဗာလဲ delicious အရသာအရှိဆုံးဆိုတဲ့စကားလုံးကဒီဆိုင်သွားမယ်လို့စဉ်းစားမှာပေါ့နောက်တစ်ခုဈေးနှုန်းကိုလည်းကြည့်ရတယ်အရသာရှိပြီးဈေးကြီးနေတဲ့သူကတော့စားဖို့တိတ်ပြီးတော့စဉ်းစားရအောင်လည်းတိတ်အဆင်မပြေဘူးเนาะအဲ့ခါကျတော့သူက cheapest ဈေးပေါ်တယ်လို့ပြောထားတဲ့စကားလုံးကလည်းဘာဖြစ်လို့သူ့ကိုသွားတဲ့နေရာတစ်ခုအဖြစ်စဉ်းစားစေတယ်နောက်တစ်ခုတောက်စရာတွေအချိုရည်တွေဖြော်ရည်မကာတွေဟာလည်းအကောင်းဆုံးတွေရှိတယ်လို့ဆိုတဲ့ဥစ္စာကလည်းတို့ကိုဒီနေရာသွားတင်တယ်လို့စဉ်းစားစေတယ်ဒီအတွက်ကြောင့်ဒီ which words နေရာမှာတို့ကဘာကိုဖြေလိုက်မလို့ the most delicious meals ရတာရှိဆုံးဟင်းလျာများ now the cheapest meals ဈေးအချိုဆုံးစားတောက်ဖွယ်ရာများ the best drinks အကောင်းဆုံးတောက်စရာများဒါတွေကို which words နေရာမှာဖြေပြီးတဲ့အခါမှာနောက်ကဆက်ပြီးတော့ကူရုံပါပဲ are used to make တခုတော့ပြင်ပေးရမယ်ဒီမှာ you ကိုတယောက်စာပဲဖြေတယ်လို့ယူဆရင်မီလို့ပြင်လို့ရတယ်တို့တွေအတွက်လို့ဆိုပြီးတော့ customers အများအတွက်တို့ကယူပြီးတော့ဖြေမယ်ဆိုရင်လည်း ask ကိုသုံးပြီးဖြေလို့ရတယ်ကြိုက်တာတစ်ခုခုရေးနိုင်တယ်ပြီးရင်ဆက်ကူမယ် think this advertisement is the most suitable one for customers เนาะဒါကတော့အဓိကစာပိုက်ကြီးကိုမဖတ်ခင်မှာတို့တွေဘာတွေလေ့လာခဲ့လဲဘယ်နေရာတွေမှာကြော်ညာထားတတ်လဲเนาะ public area တွေမှာနောက်တစ်ခုအယောင်သွေးစုံတဲ့သတင်းအချက်လက်ပေးတဲ့ကြော်ညာတွေသတင်းအချက်လက်မပြည့်စုံတဲ့ကြော်ညာတွေဒါလေးတွေကိုလည်းပုံနဲ့ကြည့်ခဲ့တယ်အခုလိုမျိုးစာနဲ့ကြော်ညာနမူနာလေးလည်းကြည့်ပြီးသွားပြီဒါဆိုလို့ရှိရင်စာပိုက်ကြီးကိုဆက်ဖတ်ရအောင် read the passage the case for advertising ခေါင်းစဉ်မှာအပိုင်းနှစ်ပိုင်းရှိတယ် advertisement the pros and cons အဲ့ဒီအထက်ကပထမပိုင်းဖြစ်တဲ့ pros ကောင်းကျိုးများ the case for advertising ဆိုတာ pros ကောင်းကျိုးများဆိုတဲ့အပိုင်းအတွက်အချက်အလက်တွေကိုဖတ်ရမှာဖြစ်တယ်ကြော်ညာရတဲ့အကြောင်းရင်းကောင်းကျိုးများ many spent on advertising ကြော်ညာခြင်းမှာသုံးစွဲသောငွေသည် is many well spent ကောင်းစွာသုံးစွဲသောငွေဖြစ်သည်အဲ့တော့ငွေကိုတို့ကြော်ညာဖို့အတွက်ဟာအရေးအတွက်ပမာဏနည်းနည်းများတယ်ပေါ့နော်ကုန်ကြစိတ်သုံးလိုက်ရတယ်ဒါပေမဲ့ဒီလိုမျိုးသုံးစွဲလိုက်ရတဲ့ငွေဟာငွေကိုဖြုံးလိုက်တာမဟုတ်ဘဲနဲ့ many well spent ကောင်းစွာသုံးစွဲသောငွေဖြစ်တယ်လို့ပြောလို့ရတယ်။ဘာကြောင့်ဒီလိုမျိုးပြောလို့ရတာလဲဆိုလို့ရှိရင်နောက်ကနေပြီးတော့ဒီအချက်တွေပေါ့နော်။နောက်ကဆက်ရေးမဲ့အချက်အကုန်လုံးဒီငွေကြော်ညာမှာသုံးစွဲတဲ့ငွေဒီကောင်းစွာသုံးစွဲသောငွေဖြစ်တယ်ဆိုတော့အချက်ကိုသက်သေပြပေးတဲ့အချက်တွေပဲဖြစ်တယ်။ပထမတစ်ချက်က it assists a rapid distribution of goods at reasonable prices. it ကြော်ညာခြင်းကဒီ it ကဘာကို refers လုပ်တယ်လဲဆိုရင် advertising ဆိုတဲ့ noun ကို refers လုပ်ပြီးရေးထားတယ်เนาะဒီ it pronoun ဒီ advertising ဆိုတဲ့ noun အတွက်ရေးထားတာကြော်ညာခြင်းက assist အကူအညီပေးသည် a rapid distribution of goods rapid လျင်မြန်သော distribution ဖြန့်ဖြူးခြင်း goods ကုန်ပစ္စည်းများအလျင်မြန်ဖြန့်ဖြူးဖို့ကိုအထောက်ပံ့ပေးတယ် at reasonable prices သင့်တော်သောဈေးနှုန်းများ၌နော်ခုနကလိုမျိုးပစ္စည်းတွေကိုတို့အလွယ်တကူမြင်တဲ့အချိန်မှာလူအများသိတဲ့အတွက်ကြောင့်လူအများကဝယ်ကြတယ်အဲ့ခါမှာဒီပစ္စည်းကိုတို့တွေအမြန်ရောင်းချလို့ရတယ်နော်ဒါကောင်းတဲ့အချက်တစ်ခုနောက်ထပ် it draws attention to new ideas draw attention to new ideas စိတ်ကူးသစ်များကိုအာရုံစိုက်လာစေသည်ပစ္စည်းအသစ်တွေထုတ်လုပ်တဲ့အခါမှာလူသိအောင်တို့တွေကြော်ညာလိုက်တယ်အဲ့ခါမှာလူတွေကအော်ဒီပစ္စည်းဒီနားမှာရတယ်ဒီလိုမျိုးဝယ်သုံးလိုက်ရင်တို့တွေအသုံးဆောင်ကောင်းကောင်းလေးတွေသုံးဆောင်လို့ရမယ်အစားအစာလေးတွေကောင်းကောင်းစားလို့ရမယ်စသဖြင့်ဒီလိုမျိုးအချက်အလက်တွေကိုအာရုံစိုက်လာစေတယ် so helps enormously to raise standards of living raise မြင့်တင်သည် standards of living လူနေမှုအဆင့်အတန်းမြင့်တက်လာဖို့ကြီးမားစွာအကူအညီပေးသည်ဒါကတော့နမူနာပေးမယ်ဆိုရင်ဒီချက်က air condition နော်လေအေးပေးဆက်ကိုနမူနာပေးခြင်းတယ်ရာသီဥတုပူတဲ့အခါမှာတို့တွေကိုအေးဖို့အတွက်အလွယ်ဆုံးတော့ရက်ခတ်ကြရတယ်ရက်ခတ်ဖို့အတွက်ရက်တောင်ရှိရတယ်နော်အဲ့တော့ဒီလိုမျိုးရက်ခတ်နေလက်ညောင်းတယ်ရက်တောင်မရနော်လေလည်းပဲတိတ်ပြီးတော့မရဘူးအဆက်မပြတ်ခတ်နေရတယ်ဒါတော့တိတ်အဆင်မပြေဘူးအဲ့ခါမှာဒီအေးဖို့အတွက်နော်ပန်ကားဆိုတဲ့အရာကိုတီထွင်သူတွေကတီထွင်ကြတယ်
အဲ့တော့ခုနကရက်တောင်ခတ်ထားတဲ့တော့အရန်ကြီးကိုကောင်းသွားပါပြီဒါပေမဲ့ဒီဟိုပါနော်ပန်ကာဖွင့်ထားတဲ့အခါမှာအဝေးကြီးကိုတိတ်ပြီးတော့မရောက်နိုင်တာရဲ့အေးဟာဟိုလုံလောက်အောင်မပေးနိုင်တာရဲ့ကြာလာတဲ့အခါမှာဒီလေဘူးလူကြီးဟတ်လာတာဖြစ်လာတာဒီခါကျတော့နည်းနည်းတိတ်အဆင်မပြေပြန်ဘူးအဲ့တော့တီထွင်သူတွေကထပ်ပြီးတော့တီထွင်လိုက်တာပါလေအခုသုံးနေကြတဲ့ air condition ဆိုတဲ့လေအေးပေးဆက်တွေသုံးကြတယ်အဲ့ခါမှာခုနကပန်ကာထက်အများကြီးအားတာတယ်နော်အဲ့တော့အဲ့လိုမျိုးပစ္စည်းတွေကိုကြော်ညာလိုက်မယ်ဆိုလို့ရှိရင်လူတွေကဟာဒီဟာကိုသုံးလို့ရှိရင်တို့တွေဒီအခန်းတွင်မှာဘလောက်အေးအောင်နေနိုင်မယ်ဆိုတဲ့ဥစ္စာဒါစိတ်ကူးအသစ်တွေကိုအာရုံစိုက်လာစေတယ်အဲ့တော့ဒီလိုမျိုးပစ္စည်းကောင်းလေးတွေကိုဝယ်ပြီးတော့သုံးမယ်ဆိုရင်တို့တွေဘာဖြစ်တော့လူနေမှုအစဉ်တန်းမြင့်တက်မှုကိုကြီးမားစွာအထောက်ပံ့ပေးတယ်လို့ဒါတနည်းအားဖြင့်ပြောတာဖြစ်ပါတယ်နောက်ထပ်ဘာအချက်တွေလဲဆက်ကြည့်အောင် by helping to increase the demand for goods demand ဆိုတာဝယ်လိုအား goods ကုန်ပစ္စည်းများကုန်ပစ္စည်းတွေဝယ်လိုအားတိုးလာဖို့အကူအညီပေးခြင်းအပြင် it increases it ဆိုတာလဲ advertising ပဲเนาะကြော်ညာခြင်းက increases တိုးလာစေသည် the number of workers needed လိုအပ်သောအလုပ်သမားအရေအတွက်ကိုအဲ့တော့ပစ္စည်းကိုလူများသိတယ်အဝယ်များလာတယ်ဒါဆိုဘာလုပ်ရမလို့တိုးပြီးတော့ထုတ်ရမယ်အဲ့ခါအတွက်ဘာလို့လဲ workers အလုပ်သမားအရေအတွက်ပို့ပြီးတော့လိုလာတယ် to supply the goods เนาะပစ္စည်းထုတ်လုပ်ဖြန့်ဖြူးဖို့အတွက်အလုပ်သမားအရေအတွက်ကိုတိုးလာစေတယ် and therefore ဒါကြောင့် provides employment provide ထောက်ပံ့ပေးသည် employment အလုပ်ကိုင်ရရှိမှုအဲ့တော့ပစ္စည်းများများထုတ်လုပ်ဖို့အတွက်လုပ်သားတွေများများလိုတယ်အဲ့ခါမှာလူတွေအလုပ်များများရကြတယ်ဒါဟာ provides employment ဆိုတဲ့အချက်ပဲဖြစ်တယ်နောက်တစ်ချက်ကြည့်အောင် it helps to pay for many services helps to pay ကူပြီးတော့ငွေပေးတယ်ငွေရှာပေးတယ် for many services ဝန်ဆောင်မှုညာကိုနော်ဝန်ဆောင်မှုလုပ်ငန်းတွေကိုကူပြီးတော့ငွေပေးတယ်နော်ဝန်ဆောင်မှုလုပ်ငန်းတွေကိုကူပြီးတော့ငွေပေးတယ်ဆိုတဲ့ဥစ္စာကိုနားလည်ဖို့အတွက်ဆိုရင်နောက်တစ်ချက်ကိုတို့တွေဆက်ပြီးတော့ဖတ်ကြည့်အောင် without advertisements ကြော်ညာများမရှိပါက your daily newspaper would cost a lot မင်းရဲ့နေ့စဉ်သတင်းစာသည်အများကြီးကျသင့်လိမ့်မယ်အဲ့တော့တို့သတင်းစာထဲမှာကြော်ညာကဏ္ဍရှိတယ်အဲ့တော့ကြော်ညာခြင်းတဲ့သူကဒီသတင်းစာတိုင်းကိုကြော်ညာဖို့အတွက်ငွေကြေးပေးရတယ်အဲ့ခါမှာဒီကြော်ညာကနေအဖိုးခရထားတဲ့အတွက်ကြောင့်သတင်းစာရောင်းတဲ့အချိန်မှာဈေးနှုန်းကိုဈေးတအားကြီးကြီးမရောင်းတော့ဘူး200နဲ့ရောင်းတယ်เนาะတကယ်လို့ဒါကြော်ညာကနေဈေးเนาะဒီကြော်ညာဈေးရထားတာမရှိဘူးဆိုရင်ဒီသတင်းစာဟာ300လည်းဖြစ်ချင်းဖြစ်မယ်400လည်းဖြစ်ချင်းဖြစ်မယ်เนาะဒါဟာ it helps to pay for many services ဆိုတဲ့ဥစ္စာကိုပြောတဲ့အချက်ပဲနောက်ထပ်တစ်ချက်က the price of your television license သင်တို့ရဲ့ television သုံးစွဲခွင့်နှုန်းကိုလည်း would need to be doubled နှစ်ဆမြင့်တင်ရလိမ့်မယ်အဲ့တော့ television သုံးစွဲခွင့် license အတွက်ဥပမာတစ်နှစ်ကိုဘယ်လောက်ဆောင်ရမလဲ1000ပဲထားဒါဟာဘာဖြစ်လို့1000ပဲပေးရတာလဲဒီ television မှာကြော်ညာကြတဲ့ပစ္စည်းရောင်းထားတဲ့သူတွေကအဲ့ခါကျတော့ကြော်ညာစရိတ်ရတဲ့အတွက်ဒီ television အတွက်အခွန်ဆောင်တဲ့နေရာမှာသုံးတဲ့သူတွေကိုဈေးကိုတဝက်ပေါ့နော်တဝက်လျှော့ပြီးတော့အခွန်ပဲပေးရတယ်တကယ်လို့ဒါကြော်ညာကဏ္ဍမရှိလို့ဒီ television ဌာနကဟိုတစ်ဖက်တစ်လမ်းဝင်ငွေမရှိဘူးဆိုလို့ရှိရင်TV เนาะ television သုံးတဲ့သူတွေစီကနေဒီ license ကြီးကိုနှစ်ဆတင်ပြီးတော့ကောက်လိုက်မယ်ဒါဟာလည်းဘာကိုပြောတာတော့ it helps to pay for many services ဝန်ဆောင်မှုတွေအတွက်ကိုကူပြီးတော့ငွေပေးတယ်လို့ပြောတာเนาะဒီသုံးစွဲသူတွေအတွက်ဒီသုံးရမယ့်ပစ္စည်းတွေမှာကုန်ကျစရိတ်တက်တာစေတာကိုပြောချင်တာနောက်ထပ်နမူနာတစ်ခုက travel by bus bus ကားဖြင့်ခရီးသွားခြင်းဟာလည်း would cost more ပို့ပြီးတော့ကျသင့်လာလိမ့်မယ်နော်ပို့ပြီးတော့ကျသင့်လာလိမ့်မယ်ဆိုတော့ဒီကားကြီးတွေပေါ်မှာကြော်ညာတွေရှိတယ်အဲ့ခါကျတော့ဒီကြော်ညာစရိတ်ရတဲ့အတွက်ကြောင့်ကားတွေဟာ bus ကားကိုလျှော့ပေးနိုင်တယ်ဒါကိုပြောချင်တာအခုဒါတစ်ပိုက်ပြီးသွားပြီပေါ့နော်အဲဆိုတော့ဒီတစ်ပိုက်ကိုဒီချက်တစ်ခေါက်ချပေးပါမယ်သားတို့သမီးတို့ကနောက်ကနေတကြောင်းစီတစ်ခေါက်စီတာနော်လိုက်ဆိုလိုက်ပါ Money spent on advertising is money well spent It assures a rapid distribution of goods at reasonable prices
It draws attention to new ideas and so helps enormously to raise standards of living. By helping to increase the demand for goods, it increases the number of workers needed to supply the goods and therefore provides employment. It helps to pay for many services. Without advertisements, your daily newspaper would cost a lot. The price of your television license would need to be doubled, and a travel by bus would cost more. Okay, da patama bai bii twa bi. Edi ma di adaibe taru tami do အတွက်เนาะဟိုရင်ပေါ့နော်အရင်မကြက်ကူပေးရဲ့စာလုံးတွေဖြစ်နိုင်တဲ့ဥစားလေးတွေကိုဒီမှာဒီချက်အချိုးထုတ်ပြီးတော့အတိတ်ပဲလေးတွေနဲ့တွဲပြီးရေးပေးထားတယ်တစ်ခေါက်စီဒီချက် drill လုပ်ပေးသွားပါမယ်ဒါတို့သမီးတို့ကတစ်ခေါက်စီလိုက်ပြီးတော့ဆိုလိုက်ပါ pros and cons pros ဆိုတာ advantages ဆိုတဲ့စကားလုံးနဲ့အတူတူပဲ cons ဆိုတာ disadvantages ဆိုတာနဲ့အတူတူပဲ advertisement advertiser advertise advertising assist rapid အဲ့တော့တချို့စာလုံးလေးတွေမှာတော့နံပါတ်1ကွက်လက်ဖြည့်တဲ့အခါမှာစကားလုံး form adjective form ကို verb ပြင်တာ adverb ပြင်တာ noun ပြင်တာစသဖြင့်ဒီလိုမျိုးလေးတွေမေးတတ်တာဖြစ်တဲ့အတွက်မေးနိုင်ပွဲအများဆုံးရှိတဲ့စကားလုံးလေးတွေကိုတော့တစ်ချက် form ပြောင်းပြီးတော့စာလုံးလေးတွေထည့်ပြီးတော့ကြက်ထားလို့ရအောင်ပေးထားမယ်စာလုံးတိုင်းကိုတော့အများကြီးတွေများနေမှာဆိုလို့ထည့်မပေးထားဘူး rapid ဆိုရင် adjective သူရဲ့ adverb form က rapidly distribution distribute reasonable reason attention enormously enormous เนาะဒါ unit 5မှာလည်းတွေ့ခဲ့ဘူးတဲ့စာလုံးဖြစ်တယ် enormous က demand တချို့စာလုံးကြတော့ noun နဲ့ verb နဲ့စာလုံးပေါင်းခြင်းအတူတူပဲစာကြောင်းနဲ့ကြတော့မှဘယ် form နဲ့သုံးထားလဲဆိုတာကိုသတိထားပြီးကြည့်ရတာရှိတယ် supply provide employment employing ဆိုတဲ့မူလ verb ကနေပြီးတော့ employment ဆိုတဲ့အလုပ်ကိုင်ရเนาะ now employee အလုပ်သမားကိုနောက်တနည်းပေါ့เนาะ service cost double ဟုတ်ပြီဒါပထမပိုက်ပြီးသွားပြီဒုတိယပိုက်ဆက်ပြီးဖတ်ရအောင် perhaps most important of all perhaps ဖြစ်ကောင်းဖြစ်နိုင်ပွဲ most important of all ခုနကဒီပထမပိုက်မှာပြောသွားတယ်เนาะဒီလိုမျိုးအကူအညီတွေအများကြီးပေးတယ်ဒီအတွက်ကြောင့်မလို့ကြော်ညာမှာသုံးဆွဲတဲ့ငွေဟာကောင်းစွာသုံးဆွဲတဲ့ငွေဖြစ်တယ်စသည်ဖြင့်ကောင်းကျိုးတွေအများကြီးကိုပထမပိုက်မှာဖတ်ပြီးသွားပြီအဲ့လိုမျိုးကောင်းကျိုးအချက်တွေတဲကအရေးကြီးဆုံးဖြစ်နိုင်ပွဲရှိတဲ့အချက်ကတော့ advertising helps to keep upထိမ့်သိမ့်ပေးသည်ကြော်ညာခြင်းကကူပြီးတော့ထိမ့်ပေးတယ် the quality of the products and services you buy သင်ဝယ်ယူသောပစ္စည်းနှင့်ဝန်ဆောင်မှု၏အရေးအသွေးကိုထိမ့်ပေးဖို့အကူအညီပေးတယ်အဲ့တော့ကြော်ညာမှာပြောထားတယ်ဒီပစ္စည်းကဒီလိုမျိုးကောင်းတဲ့အရေးအသွေးရှိမယ်လို့ပြောလိုက်တာဒီဘာလုပ်လိုက်တာလဲ promise ကတိပေးလိုက်တာပဲ
အဲ့ဒီဒီကြော်ညာမှာဂတိပေးထားတဲ့အတိုင်းဒီပစ္စည်းဒီ quality အရေးအသွေးရှိနေရမယ်အဲ့ဒီလိုမျိုးရှိစေဖို့အတွက်ကြော်ညာမှာပြောထားတဲ့စကားအတိုင်းတည်အောင်လုပ်မယ်ဆိုလို့ရှိရင်ဒါဟာတနည်းအားဖြင့်ကြော်ညာခြင်းကသင်တို့ဝယ်ယူသောထုတ်ကုန်နဲ့ဝန်ဆောင်မှုတွေရဲ့အရေးအသွေးကို keep up ဆိုတာထိမ့်သိမ်းထားသည်ဆိုတာပြောတဲ့အတိုင်းဖြစ်အောင်အမြဲဖြစ်နေမှာเนาะဒီအချက်ကိုအကူအညီပေးတာဟာအရေးကြီးဆုံးအချက်ဖြစ်ဖွယ်ရှိတယ် No regular advertiser dare offer regular advertiser ပုံမှန်ကြော်ညာသူသည် dare လုပ်ရဲသည် offer ကတော့ဒီမှာကြော်ညာသည်ရောင်းချသည်ပေါ့နော် a product that fails to live up တာရှည်ခံသည် fails to live up ဆိုတော့တာရှည်မခံပါဘယ်တိုင်းတာရှည်မခံတော့တာတော့ to the promise of his advertisements သူကြော်ညာရဲ့ဂတိအတိုင်းတာရှည်မခံတော့ပစ္စည်းတစ်ခုကို dare offer နဲ့ဒီ subject နေရာမှာရေးထားတဲ့ negative no နဲ့တွဲပြီးတော့ဘာသာပြန်ရမယ်အဲ့တော့ပုံမှန်ကြော်ညာသူတဦးသည်သူကြော်ညာကဂတိပေးထားတဲ့အတိုင်းတာရှည်မခံမဲ့ပစ္စည်းတစ်ခုထုတ်ကုန်တစ်ခုကိုကြော်ညာရဲလားမကြော်ညာရဲဘူးပစ္စည်းမှာပြောထားတဲ့အရေးအသွေးအတိုင်းအခုရှိတဲ့တော်ကြမရှိတော့ဘူးဆိုရင်ဒါဟာပေးထားတဲ့ဂတိအတိုင်း live up တာရှည်မခံတော့အဲ့လိုမျိုးဆိုရင်အဲ့ကြော်ညာကိုအဲ့ဒီပစ္စည်းကိုကြော်ညာတဲ့သူတွေကမကြော်ညာရဲဘူးလို့ပြောတာเนาะဘာလို့လဲစားသုံးသူကဒီလိုမျိုးပြောထားတဲ့အတိုင်းကိုမဟုတ်ဘူးဆိုလို့ရှိရင်ဝယ်သုံးမှာမဟုတ် he might fool ဆိုတာညာသည်လိမ့်သည်ဒီပုံမှန်ကြော်ညာသူဟာလူအချို့ကိုညာနိုင်မယ် for a little while တခဏတာ through misleading advertising misleading မမှန်ကန်သောကြော်ညာခြင်းကတစ်ဆင့်မမှန်ကန်သောကြော်ညာခြင်းလို့ပြောတာဒီခုနကပြောသလိုမျိုးဂတိမတီတဲ့ကြော်ညာပေါ့เนาะဒီပစ္စည်းမှာဒီလိုကောင်းတဲ့အရည်အသွေးတွေရှိတယ်လို့ပြောထားပြီးတော့မှတကယ်ပစ္စည်းမှာအဲ့ဒီအရည်အသွေးတွေမရှိဘူးဆိုရင်ခုနကကြော်ညာပြီးဘာဖြစ်တာတော့ mislead လုပ်တာညာလိုက်တာပဲเนาะအဲ့လိုမျိုးမမှန်ကန်သောကြော်ညာကနေလူတွေကိုခဏတာညာနိုင်တယ်အဲ့တော့ဒီမှာ he ဆိုတဲ့ pronoun လေးကို underline လုပ်ထားတယ်ဒီဟာကဘယ် noun အတွက်သုံးထားလဲဆိုရင် regular advertiser he က the regular advertiser လို့ရေးပေးရမယ် no ကြီးမပါဘူးပေါ့နော် he ဆိုတဲ့ pronoun ဒီဘယ် noun အတွက်လဲ the regular advertiser အဲ့တော့နောက်ထပ်စာကြောင်းလေးတွေမဖတ်ခင်မှာဒီ slide မှာရှိတဲ့ဒီအချက်၃ချက်ကိုပဲ drill အရင်လုပ်လိုက်ပါမယ်ဒါတို့သမီးတို့တစ်ခေါက်စီလိုက်ပြီးတော့ဒီချက်နောက်ကနေဖတ်မယ်နော်ဒီချက်အရင်ဖတ်မယ် perhaps most important of all advertising helps to keep up the quality of the products and services you buy no regular advertiser dare offer a product that fails to live up to the promise of his advertisements. He might fool some people for a little while through misleading advertising. ဟုတ်ပြီဒီဒုတိယဘက်ရဲ့၃ချောင်းပြီးလို့ရှိရင်နောက်မှာစာကြောင်းလေးကြံပြီးတာဆက်ကြည့်အောင် He will not do so အဲ့တော့ do so ဆိုတဲ့စာလုံးကခုနကရှေ့ကဖတ်သွားတဲ့စာကြောင်းထဲမှာပါတယ်လူတွေကိုညာတာကိုပြောတာเนาะ for a little while ခဏပဲညာနိုင်တယ် will not do so ဒီလိုမလုပ်နိုင်ဘူး for long အချိန်အကြာကြီးမလုပ်နိုင်ဘာကြောင့်အကြာကြီးမညာနိုင်တာလဲ for the public has the good sense public ဆိုတာလူထုမှာ good sense ကောင်းသောအသိဉာဏ်ရှိတယ်လူတွေကကောင်းသိတယ် not to buy မဝယ်ဖို့ the poor quality article product လို့လည်းပြောတယ် article လို့လည်းပြောတယ်ကုန်ပစ္စည်းထုတ်ကုန်အတူတူပါပဲเนาะ poor quality အရည်အသွေးညံ့သော article ထုတ်ကုန်ပစ္စည်းတစ်ခုကို more than once တစ်ချိန်ထက်ပိုပြီးတော့မဝယ်ဘူးကြော်ညာမှာကြော်ညာတာစကလုံးတွေသိကောင်းတာဖြစ်တဲ့အတွက်ဒီကြော်ညာကိုဘောကြော်ညာတွေကเนาะဟိုတင်းပေါ့ကြော်ညာထားတဲ့ဒီသတင်းအချက်လက်ကိုသဘောကျပြီးတော့ပစ္စည်းတစ်ခုကိုဝယ်သုံးလိုက်တယ်ဒါပေမဲ့တကယ်သုံးဆွဲကြည့်တဲ့အချိန်မှာဒီပြောထားတဲ့အရည်အသွေးတိုင်းမရှိပဲ poor quality ဖြစ်နေတယ်ဆိုလို့ရှိရင်တစ်ချိန်တော့ဝယ်ပြီးသွားပြီမို့လို့ဒါပေမဲ့နောက်ထပ် more than once တစ်ချိန်ထက်ပိုပြီးတော့
မဝယ်ဖို့လူတို့မှာ good sense အတိကောင်းကောင်းရှိတဲ့အတွက်ကြောင့်မလို့လူတွေကိုအကြာကြီးမညာနိုင်ဘူး If I see an article advertised ကြော်ညာထားသောပစ္စည်းတစ်ခုကိုကျွန်တော်တွေ့လိမ့်အဲ့တော့ဒီစာပိုက်ထဲမှာ I ဆိုတာဟာဒီအကြောင်းအရာကိုရေးတဲ့ the writer ကသူ့အတွက်သူ I လို့ရေးတာเนาะကျွန်တော်ဒီကြော်ညာထားတဲ့ပစ္စည်းတစ်ခုကိုတွေ့မယ်ဆိုရင် it is the surest proof I know ကျွန်တော်သေချာသိတာကတော့ the article does what is claimed for it claim ဆိုတာအပေါ်စာပိုက်မှာသုံးထားတဲ့ promise ဆိုတဲ့ဥစ္စာနဲ့အတူတူပါပဲเนาะ the article does ဒီပစ္စည်းတွေဖြစ်မည်ပြုလုပ်မည် what is claimed for it ဒီပစ္စည်းအတွက်အခိုင်အမာပြောထားတဲ့အရာဒီပစ္စည်းအတွက်ဂတိပေးထားတဲ့အရာကိုလုပ်မယ်ဆိုတာကိုကျွန်တော်သေချာသိတယ် and ဒါပြင် that it is good value ဆိုတာဝယ်ထိုက်တော့ပစ္စည်းတစ်ခုကိုဝယ်တယ်ဆိုတာတို့ကဝယ်ပေးပြီးမှဝယ်လို့ရတာလေဒါပေမဲ့ပစ္စည်းဟာ poor quality ဖြစ်နေတဲ့အရည်အသွေးမကောင်းဘူးဆိုလို့ရှိရင်ဒီအရည်အသွေးညံ့တဲ့ပစ္စည်းတွေတို့ကငွေမသုံးထိုက်ဘူးငွေအကုန်ကြမခံထိုက်ဘူးဒါပေမဲ့ပစ္စည်းဟာသူပြောထားတဲ့အတိုင်းကောင်းတဲ့အရည်အသွေးတွေရှိမယ်ဆိုလို့ရှိရင်တော့ဒါဟာ good value လို့ပြောတာပါလေငွေသုံးပြီးတော့ဒီပစ္စည်းကိုဝယ်ထိုက်တယ်လို့ပြောတာဒီနှစ်ကြောင်းကိုတစ်ချက် drill လုပ်မယ်ဒါတို့သမီးတို့တစ်ခေါက်စီလိုက်ဖတ်မယ်နော် He will not do so for long for the public has the good sense not to buy the poor quality article more than once If I see an article advertised it is the surest proof I know that the article does what is claimed for it and that it is good value. Salon lady, the color, David, directly like so yeah. Dare, live up, misleading, article, claim. ဒီပိုင်းမှာတော့စာလုံးအသစ်နည်းနည်းပဲရှိတယ်အခုဒီနေ့အတွက်တော့တစ်ချက်ဒီစာပိုက်เนาะဒုတိယပိုင်းမှာပဲခဏရပ်ပါမယ်ဒါတို့သမီးတို့အင်္ဂလိပ်စာသင်ယူရင်ပျော်ရွှင်ကြပါစေဒီချိန်နောက်တစ်ချိန်မှာနောက်စာပိုက်တွေဆက်ဖတ်မှာအဲ့အတွက်ကြောင့်ဒါတို့သမီးတို့ကကြိုပြီးဖတ်ထားလို့လည်းရတယ်အခုသင်ပြီးသွားတဲ့စာပိုက်ကလေးတွေကိုလည်းတေချာညံ့အောင်ပြန်ဖတ်မယ်စာလုံးပေါင်းလေးတွေတေချာချက်ပါမင်္ဂလာပါနောက်တစ်ချိန်မှာတစ်ချက်နဲ့ပြန်ဆုံပါမယ်